မိုးဖြစ်စေရဲ့ခြေရာပြင်းတကားကိုဆွဲဖွင့်လိုက်တော့တောင်ပံပြင်းပြင်းခတ်တန်နဲ့လက်ပြတကောင်ရဲ့ခြေရာကခုထိပူနွေးနေတော့မယ်တတိယလိုမျက်လုံးကိုဖွင့်ကြည့်လိုက်တော့မိုးတွေမဖို့တရုပ်ရွာချတယ်ဒါတော့ပွင့်မရသေးတဲ့စိတ်ကအငွေ့ပြန်နေလိုက်ပြန်လာမယ့်နေ့ကိုမျှော်လို့တစ်ချိန်ချိန်ပေါ်အဲ့ဒီတစ်ချိန်ချိန်ဆိုတာလေဟာနေတဲ့ကခဲတလုံးလိုအနာကမဲ့နေခဲ့တယ်မသေးချာမှုတွေကိုကောင်းအောင်အိတ်ခဲ့ရတဲ့ညတွေမှာလက်ပြတကောင်ရဲ့ခြေရာကိုနောက်ကြောင်ပြန်ရည်ကြည့်မိတော့ငါရင်လည်းအဆွေးမိုးတွေတဲတဲမဲမဲရွာချတယ်